ကတော့နိုင်ကောင်းတာဆက်တက်တာဗျ။အိုက်ကောအိုက်ကောအားရဲ့ချင်းဆက်ပုံကိုတို့လေးစားပါ။ဟေးကောင်းတယ်ဝင်လေးပဲ။ဒါမရဆိုလို့ရှင်ဘယ်မှမနေဘူးလေ။ကောင်းတို့ကောင်းကြောဒါတော့ဆက်ထားတဲ့ပွဲပါခိုင်းတွေကိုဆက်တဲ့အချိန်ကမှဘလို့ဆက်ရမလဲဆိုတော့ပိုးလို့နားလဲအောင်ဒါတော့အစီကောင်းကြောမပါဘူးပြအစီကောင်းကြောပိုင်နေဒီဘက်ကမနိုင်ပါဘူးဒါတော့အဘက်ကောင်းကြောဘက်ကတော့ဘက်ကောင်းကြောစာမင်းကတော့နှစ်အောင်လို့ထုတ်လို့ရတယ်ဘက်ကတော့အပင်ကြောနေရအတေပင်လာနေနိုင်သွားတယ်ဆိုတာလည်းဟိုအဓိကတော့ပင်လာနေရဲ့တက်ချင်းပြတ်ထားရဲ့တက်လို့ရအရင်ကောင်းသလိုအဓိကတော့နိုင်သွားတာဆက်တက်တာဗျအိုက်ကောအားရဲ့ချင်းဆက်ပုံတော့လေးစားပါဘယ်ကောင်းတယ်ဝင်လေးပဲဒါမင်းရဆိုလို့ရှိရင်ဘယ်မှမနေဘူးလေအဲပြန်လာ2-1ပဲဖြစ်လာဆိုတော့2-1မဖြစ်မှာပါဗျကျန်တော့က2-1ပေးထားတာဖြစ်စင်နဲ့ပဲလေတို့မင်္ဂလာပါစစ်3ပါငါကတော့စစ်3ရောက်နေပါလေအကျန်နဲ့ကျွန်တော်တို့မြန်မာမှာကြတော့ကောင်းအားတန်တဲ့လူတွေအများကြီးရှိတယ်အားတဲ့လူတွေအများကြီးရှိတယ်ဟုတ်ကဲ့လေ့လာမယ်အဲတွင်းဝင်မရလို့ပါဗျအခုနောက်ပွဲရတော့နော်ပါကုန်လေးစီတာချင်းပါကောင်းပါလေပေါ်ရတော့တိတ်ပြော့ချီရတော့တိတ်တားကြီးတော့မများဘူးဗျဘီဂျီနဲ့မှ10သိန်းဝင်ကြတော့မရှိဘူးကောင်းပါလေစာပဲထူတာကောင်းတယ်ဗျဒီပွဲပြီးရင်ခက်မလားမသိဗျပြန်လာတူမန်အဲဆက်တာတော့ပြန်လောမင်းဘယ်သူနဲ့ဆက်တာဖြစ်စေဘက်လားဒီတူလားဒီဘက်ဖြစ်စေဘက်ခေါင်းအုံဒီပြန်လောက1 2ပေးတာဗျထိုင်းအောင်ကျွန်တော်တို့ခေါင်းအုံဒီ1 2ပေးတာပါခေါင်းအုံဒီဆိုစပြရတဲ့ခေါင်းနဲ့ပဲထူပါမှာအဲထိုင်းနေနိုင်သွားတယ်ဗျာနော်အဲ2-1ပွဲလွှင့်ပါဗျ2-1ပွဲလွှင့်လို့ရအောင်အေးဖိုးပါဗျထိုင်းနေနိုင်သွားတယ်ဗျာနော်ထိုင်းနေနိုင်သွားပါတယ်အဲဒီကန်နေတဲ့ပွဲလေးတွေလည်းပဲ line and share လေးတွေလုပ်တော့အဓိက share လေးပိုင်းလုပ်ပါပဲလို့ဆိုတာကျွန်တော်တို့အဲခေါင်းကျော်ဆက်ခတ်ခြင်းနဲ့ကစားသမားတွေရှိလို့ချင်းဟိုသူတို့တပေါက်ကျော်ပေါ့အဲဒီမှာတော့အစေကျော်လို့ရှင်တော့မလို့ပြအစေကျော်လို့ရှင်အစေကအရက်အရမ်းမြင့်တဲ့အတွက်ကြောင့်လို့ဒါတော့အဖက်ကျော်ပါအစေကျော်လို့မရဘူးHey! Hey! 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 Hey!
အတူတူကမခက်တော့ပါဘူးဗျအတူတူမော်လ်မြိုင်ဘက်ကိုဖျားဖို့ပုံစံမျိုးတွားပြီးတော့တွားပါတယ်အလေရောကောင်းပါတယ်စာမေးဆိုတာတိုင်းနေလူဘဝရလို့တော့မဆန်ဘူးဗျအဲ့ဒါလည်းပဲသူတို့နှစ်ဘက်သဘောတူဒီဘက်ကပြန်ဆက်ထားတဲ့အနေအထားမျိုးရှိရဗျမြန်မာဘက်ကဆက်ထားတဲ့သဘောမျိုးရှိတယ်ဆက်တော်တို့ဒီမှာဆိုလို့ရှိရင်အခုခက်တဲ့ပုံစံလေးတွေသူတို့ပွဲဆက်တဲ့ပုံစံလေးတွေမစိုးဗျဒီဘက်ကလည်းပဲရိုးတော့ထိုးလို့မရဘူးရိုးထိုးလို့မရဘူးရိုးထိုးမဟုတ်နှစ်ဖက်ရိုးထိုးမဟုတ်ဝဲမောဟုတ်တယ်ဗျမရှိတော့မပေါ်ပါဘူးဗျကျွန်တော်မကြည့်တတ်ပါဘူးပိုင်ငုံခေါ်တကြိုးရလဲပဲ။ဟောကောင်းတက်တာကောင်းနေပြီ။ယူရိုမုတ်တဲ့အတွက်သူတို့စာပြန်ရတယ်မပြေတော့ဘူး။ကောင်းတက်ကလည်းပဲသူတို့မှအငိမ့်ချင်းငိမ့်တခုလောက်ပဲအားကိုးလို့ရတယ်။နောက်အပတ်တိုက်တာကြတော့ဆေးလောက်မကောင်းဘူးပြ။ဆေးကသူ့အရင်မောင်းတဲ့အောက်ကိုချိုးချလို့ရင်ချင်းမာယာပါကြမလို့ခိုင်းနေရဗာမာယာမှမပါဘူးသူတို့ကအရက်မြင့်နဲ့အရက်နဲ့သူတို့လစ်နဲ့ကိုလှုပ်စားတယ်ဘူးဒါဆိုလို့ရင်ဒီဖိစေဘက်ဆိုလို့ရင်လည်းသူတို့ကတနိုင်ငံလုံးတနိုင်ငံလုံးသူတို့ကအဲယူရိုပေါ့နော်ယူရိုကို open jaw ပေါ့ open jaw ဆိုတာခေါင်းပေါ့ခေါင်း open jaw ဆိုလို့ရင်လည်းသူကဥပမာတနိုင်ငံလုံးခတ်လို့ရတဲ့အနေထားပါဆက်နိုင်ငံလုံးနဲ့စိန်ခေါ်တာရှိပါတယ်ခုနရှုံးသွားတာတော့အညာသားလေးတို့ကြုံမြော့တော့ပါတို့ကအထော့ကြံတဲ့ဖြစ်စင်းနဲ့အထော့ကြံစားပဲမကတော့ဖိုးရလားဖိုင်လားမသိဘူးခီးစစ်တော့ကစာမြင်ရပါတယ်ဟယ်လိုဟောဟောပါတယ်ဘယ်ဟိုအရလုံးနဲ့ပေါ့ဟဲ့ဘယ်ရလဲဘာလဲဟဲ့သုံးတော့ရမယ်နော်ပြန်လာဝဲဒီဟာပြီးပြန်လာဝဲရှိပါတယ你们到外看看ကြိုက်တဲ့လူတွေရှိတယ်ဗျ။ထိုင်းဘက်ကလည်းကြိုက်တဲ့လူရှိတယ်။ဘယ်လိုလာလဲမလဲတော့မသိဘူး။ဒီဘက်ကတော့စာပင်ထိုးတာတော့သူတို့ကတော့အစီတို့ကတော့ပြန်လာရှေ့ကိုပဲသူတို့ထိုးတဲ့ရင်တော့
ခိုင်းဘက်ကတော့ကြိုက်ကြံရှိရဗျဒါပေမဲ့ပြန်လောရတယ်ဒီဘက်ကစာပေမပြည့်တော့ဘူးဆိုလို့ရှိရင်ဘယ်လိုဟာလာအော်ကကောင်းကူတာတို့อ่ะ2 3ကိုအကြိုက်ကိုတို့อ่ะ2 3အကြိုက်ကိုလည်းပဲချုပ်စာပဲနဲ့မပေးထားပါဘူးအဲ့တော့မနေ့ကကျွန်တော်တို့အားလေးတို့ခက်တဲ့ပုံစံမျိုးလေးပဲဒါကျွန်တော်တို့မြန်မာတွေဘာမှအောက်ကြရတာမရှိပါဘူးဗျဒါဒီဘက်ကလည်းကျင်းတယ်လို့ဟိုအားလေးပြောသလိုပါပဲသူကလည်းကျင်းတယ်လို့လက်ခံတာကိုကလည်းဟိုဆက်ခါတာပေါ့ကြီးသဘောရဆက်ခါတာထိုးတာလားတကယ်ပဲမထိုးတတ်တာလားမသိဘူးကောင်းထိုးတာတော့တိတ်ပြီးတော့မဟုတ်ဘူးလို့ပဲဗျဒီဘက်ကျင်းရတာတိတ်မထွက်ဘူးဗျဒီဘက်ကတော့ကျင်းရဒီကျင်းထဲမှာ7သိန်းဝင်ကျွန်တော်မရှိဘူးကျွန်တော်တို့ထိုင်းနေတဲ့ကစားတဲ့ကြတော့9သိန်း10သိန်းလောက်ကသူတို့အတွက်အဲ့လောက်ကြီးမမှုဘူးဗျကိုလုံးတော့ဒါကျွန်တော်တို့မြောက်ဒီမှာလည်းပဲဟိုလုံးအွက်ပြတော့တဲ့အားကြီးအများကြီးပဲ
ွဲ30-40လောက်ထွက်လို့ရှိရင်နည်းနည်းအန်တီများတယ်ကြသူတို့ကနိုင်နာများတယ်အဲ9သိန်း10သိန်းဝင်ပတ်ချလိုက်ရတော့သူတို့ကတိတ်ဓာကြီးဟောင်းနေပိုင်မြားဒီပိုက်တိုင်းပဲဆော့ဖို့များပါလေနိုင်သွားတယ်ခင်ဗျဒီမှာဒီဘက်ကနိုင်သွားပါတယ်ပိုက်တကူတော့နိုင်သွားပါတယ်ခင်ဗျဒီဘက်တော့ကြီးသိမ့်မကောင်းဗျပြန်တော့ပြန်တော့နည်းနည်းကြီးဖို့ကောင်းမှာမဟုတ်ဘူးလိုလဲဘယ်လိုလာမလဲစောင့်ကြည့်ရမယ်အဲအလူလာလို့လာလားအလူလာလို့လားအလူလာခံတာလားဆိုတော့ပြန်သွားမှမသိရမှာတော့တို့တို့ပြီးခဲ့တဲ့ဟိုညောင်ပြီးလို့ပွဲနေတော့လည်းပဲအလူခံသွားတာတန်ငါလုံးပါသွားကြဒီကတော့နတ်တာလားသူတို့ဝယ်ကြိုက်ကြတာလားတော့မသိဘူးတော်တော်များထိုင်းဘက်ကယူရဲ့အနေများကြတယ်ဟုတ်ကဲ့ကျွန်တော်ပြန်လောင်းတဲ့ပွဲဖြစ်မယ်ဆိုတော့ကျွန်တော်ဆက်ပြီးတော့လွှင့်ပေးပါမယ်ကျေးဇူးပါတယ်နော်